နံပါတ်3ပြီးပါပြီခင်ဗျာနံပါတ်3မှာမနေ့ကပြောခဲ့တယ်အပိစာအပရောနယောတဘာသောဤကိုလီမယနာတိယောစတိဆိုတာဒါကြောင့်ဒီမိစ္ဆာဒိဋ္ဌိရဲ့အပ္ပတာဝဇ္ဇမဟာတာဝဇ္ဇကိုတံဖပလာပအတိုင်းပဲလို့ဂန်းငယ်ဝကြကပြောတယ်ဂါကြီးဝကြကြတော့မဟုတ်ဘူးအဲ့ဒါတည်းမကသေးဘူးပေါ့အာနိယတမိစ္ဆာဒိဋ္ဌိဆိုရင်ဘာလဲတော့ဟင်အပ္ပတာဝဇ္ဇနိယတမိစ္ဆာဒိဋ္ဌိဆိုရင်မဟာတာဝဇ္ဇအဲ့ဒီလိုအပ္ပတာဝဇ္ဇမဟာတာဝဇ္ဇဖြစ်ပေါ်နီးတစ်မျိုးကိုပြလို့တဲ့အတွက်ကြောင့်ဘာသာထားလို့အပိသာသရထားနေအဲ့ဒါကြတဲ့ဘယ်တော့မနေ့တော့ကနံပါတ်9မှာမိစ္ဆာဒိဋ္ဌိ62ပါးလုံးဒီဓမ္မပထမမြောက်ဘူးဟိနော်မိစ္ဆာဒိဋ္ဌိဘယ်နှပါးပဲမြောက်တော့သုံးပါးနော်အဲ့ဒါလေးနအင်ညဒိဋ္ဌိဆိုတာနေဝတိတပါဌာကိုပြောတာပဲဒီမှာတော့ဒဲ့လာလို့မထည့်ရင်လည်းရတယ်မှန်ကဒီ3ပါးကဓမ္မပထမြောက်တယ်ဆိုရင်ကျန်တော့59ပါးတော့မိစ္ဆာဒိဋ္ဌိတို့ဒီဘာမမြောက်ဘူးတော့ဟိကာမပဒမှာပြမထည့်လေရတယ်သို့တော်လေနအင်ညဒိဋ္ဌိဆိုပြီးတော့တပည့်တော်မျောတိတ္တပဒထည့်တယ်အဲ့ဒါကိုစာလိုပြောရင်ဧဝတ္ထဖလလို့ခေါ်တယ်ဘာလို့ခေါ်တော့ဟင်ဧဝတ္ထဖလဧဝရဲ့ဧဝအနဲ့ရဲ့အကျိုးပေါ့ဘာတဲ့တော့ဟင်ဧဝအနဲ့ရဲ့အကျိုးဒီသုံးပါးဆိုတာကာမဖလအဲကာမပဒထိုက်တယ်ဆိုရင်ကျန်တာတွေဒီဘာမထိုက်ဘူးတော့ဟင်ကမ္မပဋ္ဌာန်မထိုက်ဘူးခဲအဲ့ဒီလိုအကျိုးကိုသိတဲ့အတွက်ကြောင့်သူကဧဝတ္ထဖလလို့ခေါ်တယ်ဧဝကရာဧဝအနဲ့ဖြင့်ရတော့ပါတယ်တော့အကျိုးเนาะဒါပြီးရောနံပါတ်4ပေါ့နံပါတ်4နံပါတ်4ကြတော့ဒီမှာပု္ပ္ပာတော်မှာမေးစရာ4တော့တပည့်တော်တို့အောင်တော့ကဤဝတ်ကြမေးတယ်ဗျာတံဖပလာပဝိจุမေးတာတပည့်တော်တို့ထွန်းတော့တံဖပလာပဝိจุမေးတာဒီမှာတော့အာနိယတာဘယ်လိုပဲတော့မမြဲတော့နော်အာနိယတာဘယ်လိုပဲလဲမမြဲတော့နော်ဝိပရိဒဖောက်ပြန်တော့ဓာတနာပါတယ်တော့အမင်းဝိပရိဒဓာတနာလက္ခဏာကိုဘယ်လိုအနဲ့မြန်မာပြန်တော့ဟင်ပုံမှန်တော့တဘောပုံမှန်တော့တဘောမှာဖောက်ပြန်မှန်မှန်ဓမ္မကိုမြင်ခြင်းလက္ခဏာရှိမြင်ခြင်းဆိုတော့နော်ဒီလိုဓာတနာကတော့ဘာမှမရှိတော့ဘူးအညာဒိဋ္ဌိနာနာတိကအာဟိတုကဒိဋ္ဌိအာဟိတုကအဲ့ဒါလေးဆိုလိုက်ပေါ့နာတိဟေတုယာယာတိအာဟိတုကနာတိဟေတုယာယာတိအာဟိတုကတကယ်တော့ဒိဋ္ဌိကိုဆွဲတဲ့အတွက်ကြောင့်ယာယဆိုပြီးတော့ဗာလင်ချပြရတော့ဟဲ့ဒိဋ္ဌိလေနော်ຍາຍະອຈင်းເມສາດິດຕິອາເຫດຸອຈານດີນັດຖິມະຊິອີຕິທົ່ວຈານວ່າແລ້ວອາຫິຕຸກາອຈານມະຊິຫູຢູ່ແດ່ວ່າແລ້ວໃຫ້ອຍູ່ເນາະເອີ້ລະດັ່ງນັ້ນເລົາວ່າທະມະຜິດວ່າເລົາຫິບໍ່ຫມີທະມະບໍ່ຫມີທະມະສຸເກລູຊິຍດັ່ງເບາະເລົາຕັນບັນໂກວ່າທົ່ວຢາເລົາຫິຍົບາດີນີ້ແມ່ເນາະວ່າໂກທົ່ວຢາເລົາຫິຕັນບັນໂກທົ່ວຢາແດ່ເນາະအဲ့ဒါဒီပါရဇိကံတို့သီလခံတို့တို့ကပြောခဲ့တယ်ဟိနာငယ်ရှိကလာရင်အဘာဝဘောကုံဆိုတာမေ့ပြလားမသိဘူးနတ်ထိနဲ့လာရင်တပည့်တို့ဘာဘောကုံထုတ်ရတော့ဟိအဘာဝဘောကုံเนาะရေးရေးအကြောင်းမရှိခြင်းအဘာဝဘောကုံဤအကြောင်းမရှိခြင်းအဘာဝဘောကုံဤအကြောင်းမရှိခြင်းအဘာဝဘောကုန်၏မိစ္ဆာဒိဋ္ဌိနှင့်အဘာဝဘောကုန်၏မိစ္ဆာဒိဋ္ဌိနှင့်ဂုံကုနိအစ္စတံပါတိဘျုပ္ပတိနိမေဘျုပ္ပတိနိမေအကြောင်းမရှိဟုလွဲမှားစွာယူခြင်းကုန်သည်ဘောဓိနိမေအကြောင်းမရှိဟုလွဲမှားစွာယူခြင်းကုန်သည်ဘောဓိနိမေပြီးရဟိယ
ยะถาพุทธะกะหนาภาวีนะบะลุอะเนถะตะเมဟုတ်မှန်တယ်တော့ဘဝကိုယူခြင်းမရှိခြင်းဟုတ်မှန်တိုင်းတော့သဘောကိုဟုတ်လားဟုတ်မှန်တိုင်းတော့သဘောကိုဆိုတာဘယ်သူကထွက်တော်မူယထာဘုဇ္ဇာကထွက်တာဟုတ်မှန်တိုင်းတော့သဘောကိုယူခြင်းကဘယ်ကထွက်တော်မူကဟနာမရှိတာကအဘာဝယောယောဘူတော်ယထာဘူတံယောယောဘူတော်ယထာဘူတံယောယောဘူတော်ယထာဘူတံယထာဘူတမေဝယထာဘုဇံယထာဘူတမေဝယထာဘုဇံယထာဘုဇံဂဟနံယထာဘုဇဂဟနံยถาพุทธังกะหะนังยถาพุทธะกะหะนังยถาพุทธังกะหะนังยถาพุทธะกะหะนังหุ่มมันสวาหอบหุ่มมันที่อะไดกะหะนะบาระตรงนี้อยู่จริงเนาะဟုတ်မှန်ဒီအတိုင်းဟုတ်တိုင်းမှန်စွာယူခြင်းနော်ဟုတ်တိုင်းမှန်စွာယူခြင်းကွာကရိယာဝိသေသနာပဲနော်ဝိသေသနာဝိသေသယအစက်ကမှန်နော်ဟုတ်တိုင်းမှန်စွာဟုတ်တိုင်းမှန်စွာဤယူခြင်းကရိယာနဲ့ဟုတ်တိုင်းမှန်စွာဤယူခြင်းကရိယာနဲ့ဝိသေသနာဝိသေသယအစတံပါတိဘယုတ်ပါတိနိမိတ်ဝိသေသနာဝိသေသယအစတံပါတိဘယုတ်ပါတိနိမိတ်ဘယုတ်ပါတိနိမိတ်ဟုတ်တိုင်းမှအဘယုတ်ပါတိနိမိတ်နော်ဟုတ်တိုင်းမှဆိုယူခြင်းဤဟုတ်တိုင်းမှန်စွာယူခြင်းကရိယာဝိသေသတိပောတိနိမေဟုတ်တိုင်းမှန်စွာယူခြင်းကရိယာဝိသေသတိပောတိနိမေတို့မဆိုခဲ့ရဘူးဟိဟိုကောင်လေးတစ်ချက်တော့ကောင်းတယ်ကွာတာဝဇ္ဇအပ္ပတာဝဇ္ဇကိုဘယ်လိုနဲ့ခတ်တော့လဲနေတော့အပြည့်ရှိဟုတ်လားနေတော့ပါတယ်နော်အပြည့်ရှိနော်အဲ့ဒီတာဝဇ္ဇတာဝဇ္ဇကသဟအာဝဇ္ဇပဲနော်အဲ့ဒါလေးရေးထားဟောရှေ့တော်ကမေးရဝဇ္ဇမေဝအာဝဇ္ဇံဝဇ္ဇမေဝအာဝဇ္ဇံဝဇ္ဇမေဝအပြည့်သီးသားလျင်အာဝဇ္ဇံပါတယ်လေအပြည့်နော်ဝဇ္ဇမေဝပါတယ်တော့အာဝဇ္ဇံသဟအဝတ္တိနာယာဝတ္တိတိတာဝတ္သာသဟဝတ္တိအဝတ္တိနာသဟအဝတ္တိနာယာဝတ္တိတိသဟအဝတ္တိနာနော်သဟပါတယ်တော့မင်းအဝတ္တိနာယာဝတ္တိတိပါတယ်တော့တာဝတ္သာသဟအဝဇ္ဇေနယာဝတ္တိတိပါတယ်တော့ဟိသာဝဇ္ဇာယာအခြင်းဘယ်သူတိတော့ဟိဒိဋ္ဌိတိနော်ယာအခြင်းဘယ်သူတိတော့ဟိဒိဋ္ဌိတိအဝဇ္ဇေနဘယ်သူနဲ့တော့ဟိအပြည့်နဲ့သဟတကဝဝတ္တိဖြစ်တဲ့ဤတိထို့ကြောင့်ပါတယ်တော့သာဝဇ္ဇာအပြည့်နဲ့တကဝဖြစ်တော့ဘယ်သူကိုသွားရမလဲဒိဋ္ဌိအဲ့တော့အဲ့ဒီတော့မှလည်းအရှင်ဖျားတို့ကိုတပည့်တော်သင်ခဲ့ဘူးတဲ့ဟိနော်ရေးကြည့်လိုက်အပြည့်နဲ့တကဝဖြစ်ခြင်းဂုံဤအပြည့်နဲ့တကဝဖြစ်ခြင်းဂုံဤဒိဋ္ဌိနဲ့အပြည့်နဲ့တကဝဖြစ်ခြင်းဂုံဤဒိဋ္ဌိနဲ့ဂုံကုနေအစတံပါတိယုတ်ပါတိနိမေဂုံကုနေအစတံပါတိယုတ်ပါတိနိမေအပြည့်နဲ့တကောဝဖြစ်ခြင်းဂုံသည်ဘောတိဤမေအပြည့်နဲ့တကောဝဖြစ်ခြင်းဂုံသည်ဘောတိဤမေ
ဲ့ဘက်ကတော့တက်ရာဒီရအောင်ထားတဲ့ဘုံကြီးတွေနတ်ဖန်ကြတော့အဲ့ဒီအသင်းကတဘာကို3သိန်းပူဆောင်တယ်လာဝတ္တန်ကရတဲ့ပုဂ္ဂိုလ်တွေကိုတော့5သိန်းအဲ့လူထွက်တွေပါလူထွက်လာတဲ့ပုဂ္ဂိုလ်တွေပါပြင်တယ်တပည့်တော်မသွားတော့ရမရတော့ဒါမိလိုက်မသွားတော့ရမရမသိဘူးဟဲ့ဘောတော့မသွားတော့ရမရမသိဘောတော့မိတ်ဆွေဦးဇင်းတပါးကတော့အဲ့ဒီမှာယူထားလိုက်ရပြောတယ်ရရင်ပေါ့တော့ဖိတ်ဆန်တဲ့ဘောကကြွပါဆိုတော့အဲ့ဒါဒီလ17လပိုင်း9ရက်နေ့လေတပါးတော့တပါးတော့တန်ယုတ်ကနေပြီးတော့ကျန်းပြီးသွားတယ်ဦးဇင်းကအဲ့ဒီမလေးမှာရှိတယ်သူကထိန်ပြင်တယ်သူကထိန်ပြင်တော့တပါးတော့လေဒီမှာကထိန်တွေကရှိနော်ရှင်ပြားတို့စာဝန်နဲ့ပြင်ပါဆိုတာနဲ့မလာတော့ပါဘူးကွာနောက်ကြုံမှာပေါ့လို့မလေးဘူးအဲ့ဒါလည်းလွတ်လိုက်ရတယ်နောက်တစ်ခါခုခုပွဲလည်းပဲရှင်ပြားတို့စာဝန်ပြင်ပါဆိုတာနဲ့ကိုလည်းသွားမှာပြင်းတယ်ဟာတပည့်တော်တို့တရားဟောတဲ့ဘုန်းကြီးကြတော့ခကြီးကအထိုက်တရားသွားရတဲ့အခါကျတော့တောင်းတရင်ခကြီးဆိုမသွားချင်တော့ဘူးနော်မတော်ကားဘိန်းလိမ့်နေတရားပွဲကြတော့မတော်ကားဘိန်းလိမ့်နေဗာရနော်ပြဿနာရဟဲ့ဟောတာကဘိန်းလိုက်ပြဿနာရဆန္ဒဆိုတော့နွားနံပါတ်5မိစ္ဆာမိစ္ဆာတာပုတ်တော့နိဗ္ဗာန်ပုတ်နော်နိဗ္ဗာန်ပုတ်ဆိုတော့ဘာလိမ်ချမလို့ဟဲ့အာလေကနဝိမုတ်အာလေကနဝိမုတ်ဘာကာရံရေးမလို့ဟဲ့အာကာရံအာကာရံနိဗ္ဗာန်ပုတ်ခန္ဓာတော်ကမင်းတို့ယထာဘုဇံကြတော့သမဘုံမဟုတ်တော့ဘူးเนาะယထာဘူဒမေဝဘာတဲ့တော့ဟိယထာဘုဇံဆိုတော့ဘာဘုဖြစ်သွားမလဲတကယ်ဘုံเนาะရေယထာဘုဇံနပုံလေစိတ်ဓာတ်ဒီတိုင်းနေကဟိတာရံနေကဟိတာရံတတိယဏဘုံတတိယဏဘုအာဒိနာအာဒိနာကတပည့်တော်တို့နာဝိဘဆုံးတာမို့လားဟိဝိဘကိုမစင်စားနဲ့ပုံရင်းကိုစင်စားရတယ်ဝိဂျိုဆိုတော့လေပထမဝိဘနဲ့ခြာပေးရတယ်လိမ့်တိုင်းကြံတဲ့အခါကျတော့လေဘာနဲ့စင်စားရလဲပထမဝိဘအဲ့တော့ဟိုဘောပုံရင်းကဘာတော့ဟိအာဒီအာဒီကိုနာလို့ရေးထားတဲ့အတွက်ကြောင့်စဉ်းစားကြရလိမ့်သုံးလိမ့်နေကဘယ်နှလိမ့်ပဲကြံတော့နှစ်လိမ့်ပဲဘာနဲ့ဘာတော့ဟိပုံလိမ့်နဲ့နှစ်ပုံလိမ့်အဋ္ဌိလိမ့်ဆိုရင်နာနဲ့ပဲရှိမှာတော့သူကဘာလို့ပြရလာတော့ယာပြုရဟုတ်လားနော်အဋ္ဌိလိမ့်မှာဣရောဥရောဆိုရင်ယာအာဆိုရင်ဘာလဲတော့ဟိအာယနော်ဒီလိုယာဆုံးရမှာပေါ့နာစတဲ့ဧကောဝိဘငါးလုံးယာဆုံးอ่ะဒါကြောင့်ဒီနေရာမှာစဉ်းစားမယ်ဆိုရင်နှစ်လိမ့်ပဲစဉ်းစားရသို့တော်လေသူကအာဓိနာအစရှိတော့ဆိုတော့ဘာပုတ်ဖြစ်နေတော့ဟိဝိသေသနာပုတ်ဘုသူသွားဆက်တော့ဟိနယေနနီးဖြင့်နယေနဆက်တာမဟုတ်လားဟိအဲ့တော့သူကဝိသေသနာပုတ်ကနယေနကိုဆက်တဲ့အခါကျတော့နယေနနီးဖြင့်နယေကဘာလိမ့်တော့ဟိပုံလိမ့်နယောမဟုတ်လားဟိပုံလိမ့်ဆိုတော့အာဓိလည်းဘာလိမ့်ပြရမလို့ဟိပုံလိမ့်အရတ္တာဒီတိုင်းဣကာရံကိဉ္ဏံပုတ်ပုံလေအရတ္တဒီတိုင်းဣကာရံကိဉ္ဏံဘုနောက်ဆုံးမှာအင်ညအင်ညကဘုသူ့ကိုအထူးပြုတော့ဟဲ့အခြားသောဒိဋ္ဌိမို့လားဟောဒိဋ္ဌိကိုအထူးပြုတဲ့အတွက်ကြောင့်ဘာလိမ့်တော့ဟဲ့ဒိဋ္ဌိကအဋ္ဌိလိမ့်မို့လားဒိဋ္ဌိလေအဲဘာဒိဋ္ဌိလေပဲဘာလဲအဋ္ဌိလေအင်ညာကလည်းတပည့်တော်ဘယ်ကိုင်းနဲ့ထရတော်ဟဲ့သဗ္ဗဏံညာနော်အင်ညာကသဗ္ဗဏံဘုံ28ဘုံကြက်ထားဟုတ်လားအင်ညာကလည်းဘာကိုင်းတော်ဟဲ့သဗ္ဗဏံကိုင်းအာတာရံသဗ္ဗဏံဘုံအာတာရံသဗ္ဗဏံဘုံနတ်တိ
နတ်တိအဲ့ဒီနတ်တိကြတော့တပည့်တော်တို့နိပါပုတ်ထဲလဲထဲတယ်ကနော်နတ်တိတတ်ကြတော့ဒီခါကျနာအတိဆိုပြီးတော့ဒိဏံပိသူဝတ္တောဌာနစေရနာတိနတ်တိပါတယ်တော့မရှိနတ်တိကတပည့်တော်ဘယ်ရလာနာအတိအတိကပါတယ်တော့အတိကပါတယ်တော့ရှိနတ်တိကပါတယ်တော့မရှိနော်အဲ့ဒါတော်တော်သူကနိပါအတ္ထိနံအတ္ထိအဲနိပါနတ္ထိနတ္ထိယနော်နတ္ထိယအတ္ထိယဒီလိုရှိရနော်အဲ့ဒါလေးလည်းဆိုတခါလေးကြတဲ့နိပါပုဇ္ဇေနဲ့ရေးရအလေကနဝိမောဤကာရံနိပါပုအောက်ကရေးမှတ်ချက်မချေအာချက်ပုတ်ကြံတော်ဘူဝဒီတိုင်းအာချက်ပုတ်ကြံတော်ဘူဝဒီတိုင်းပြီးရဟိဒိဋ္ဌိကဘာလိန်လုံးဟိယခုနပြောခဲ့တယ်ဒိဋ္ဌိလိန်ဆိုရင်ဘာကန်းရေးရတော့ဟိအရတ္တာဒီကန်းရေးရတယ်အာဆုံးမှာဘာကန်းရေးရတော့ကိညာဒီကဤဆုံးသွားရင်ဤလိုဤလိုဆုံးသွားရင်ဘာကန်းရေးပြရတော့ရတ္တာဒီကဒီလိုပဲဥရောဥရောလည်းပဲဣတိလိန်ဆိုရင်တပည့်တော်ဘာကန်းရေးပြရမလို့ရတ္တာဒီကရေးပေါ့ဣတိဣတိလိန်ရတ္တာဒီကဤကာရံကိညာဘုတ်ဣတိလိန်ရတ္တာဒီကဤကာရံကိညာဘုတ်မောင်တို့သိပါရဲ့ဟိတပည့်တော်တို့ဘယ်ဝက်ကြပဲသူမရမှာတော့ဟိနံပါတ်6ကာကြီးပေါ့နော်ကာကြီးတောင်းနေတဘကဘယ်သူတော့ဟိမိစ္ဆာဒိဋ္ဌိတောင်းနေတာကယထာဘုဒ္ဓကေနာဘာဝိနမိစ္ဆာပတ္တိမူလာဟိနော်ရေမိစ္ဆာပတ္တိတိဖြင့်မိစ္ဆာပတ္တိတိဖြင့်မိစ္ဆာပတ္တိတိဖြင့်မိစ္ဆာဒိဋ္ဌိ၌မိစ္ဆာဘုတ်ဒိဋ္ဌိဘုတ်မိစ္ဆာပတ္တိ၌မိစ္ဆာဘုတ်ဒိဋ္ဌိဘုတ်ဒိဋ္ဌိ၌ဒိဋ္ဌတတိပစ္စည်းဒိဋ္ဌိ၌ဒိဋ္ဌတတိပစ္စည်ဒိဋ္ဌတဘာလဲဟာတိတိပစ္စည်းဒိဋ္ဌာကဘာပစ္စည်းတော်ဟိတိပစ္စည်းယင်းတိပစ္စည်းဤကတ္တာအနေ၌သက်၍ယင်းတိပစ္စည်းဤကတ္တာအနေ၌သက်၍မိစ္ဆာပတ္တိတိဒိဋ္ဌိဟုမိစ္ဆာဒိဋ္ဌိဟုမိစ္ဆာပတ္တိတိမိစ္ဆာဒိဋ္ဌိဟုဝသနာထပြုအပ်သည်ကိုသိစေပါသည်မိစ္ဆာပတ္တိတိမိစ္ဆာဒိဋ္ဌိကိုဝသနာထပြုအပ်သည်ကိုသိစေပါသည်တပည့်တော်တို့ပုံမှန်အတိုင်းပဲဟိသို့တော်လည်းပဲတပည့်တော်တို့မိစ္ဆာပုတ်ဒိဋ္ဌပုတ်ဒိဋ္ဌတဲ့ဆိုမိစ္ဆာပုတ်ခဲတဲ့အတွက်ကြောင့်မိစ္ဆာကဘာပုတ်ဖြစ်နေလို့တော့ဟိနိဗ္ဗာန်ပုတ်နိဗ္ဗာန်ပုတ်ဆိုတော့တာဝန္နနာ၄ချက်အပြင်ဗာလိထည့်ရတော့ဟိနိဗ္ဗာန်တာလိင်္ဂဗရာဒုဓာတုဗရာဒုပစ္စယဗရာဒုပစ္စယထာအဘိဓာဏထာဒောဘာတာဟိနော်ဒောဘာတာဟိနော်ဒါလေးတွေကတော်တော်စာတက်နားလိုက်ရင်ရေးရမယ်နော်ဟိုစာဝဲကြတော့ခုံကြီးမချတို့ဆိုတာမျိုးမဖြစ်နဲ့ဟုတ်လားအဲ့ဒါတပည့်တော်တခါတော့ကြုံဦးတယ်ကြာပါပြီရှင်မြစာကိုကောင်းတော့ကောင်းတယ်ဗျာဒါပေမဲ့လို့အာဘော်ဒီမှာတောင်းအနနာနာမည်မပါဘူးခင်ဗျာရှင်ဗျာတို့အာဘော်ဒီမှာတောင်းအနနာနာမည်ရေးရင်ရေးလို့ပဲဆုံးမတော့လို့ရှားလိုက်တဲ့အတန်ကားကိုသဘောတော့ပြောထားရင်သူကဘာဖြစ်ရမလဲသိရမှာပေါ့ဟုတ်ကလားကိဝိဂျိုဆိုတာနဲ့မောင်တို့သိပြီဘယ်နှချက်ရေးရမလဲလေးချက်အဲ့ဒါဒီမှာနိဗ္ဗာန်ပုဒ်တို့တပ္ပဏံအဲနိဗ္ဗာန်ပုဒ်တို့ဥပါဒါရပုဒ်တို့ပိုင်းတစ်ချက်ပါလို့ပြေးမတော့ထည့်ပြီးအဲ့ဒါဒီလိုလျှောက်ကြည့်ရင်ရှင်ဗျာ
ဘယ်ဆုံးတော့မှာတော့လို့သာသနာစီကံလေးမှာရေးပြထားတယ်ဆိုရင်သာတက်တဲ့သာသနာသဘောကိုပါလေတော့ပေါက်ရမယ်ဘောနော်သာသနာဆိုတဲ့သဘောကလည်းသူကအခြေခံလည်းသိအခြေခံလည်းမရှိဘူးဆိုရင်ကိုယ့်ဟာကိုကြတော့နားလေဘုရားခဲရင်နော်အဲအခြေခံလေးလည်းကောင်းတယ်ဉာဏ်လေးလည်းထက်တယ်ဆိုရင်စာ၄၅ဝါစာ၅ဝဲကြ၆ဝဲကြလောက်တက်လိုက်ရင်ဘယ်ဘာအထာသိပါစာချာတိုင်းရဲ့အထာသိပါရင်ဒုတိယနေ့ကိုယ့်ဟာကိုဖတ်လို့ကိုပါလေတော့ရတယ်ဟုတ်ပါလားဘာမှမခဲဘူးဒီတိုင်းသူသွားတာရှိရထာဘုဇာဒဟနာဘာဝေနဖြင့်ယထာဘုဇာဒဟနာဘာဝေနဖြင့်ယထာဘုဇာဒဟနာဘာဝေနဖြင့်မိတ္တာပတ္တိကိုအရင်မြန်မာပြန်ရတယ်။မာသောအားဖြင့်မြင်ခြင်းဟူသည်မာသောအားဖြင့်မြင်ခြင်းဟူသည်ဟုတ်တိုင်းမှန်စွာယူခြင်းမရှိခြင်းကြောင့်ဟုတ်တိုင်းမှန်စွာယူခြင်းဤမရှိခြင်းကြောင့်ဟုတ်တိုင်းမှန်စွာယူခြင်းဤမရှိခြင်းကြောင့်ဖြစ်ဤဟူသောအဓိပ္ပာယ်ကိုသိစေသည်ဖြစ်ဤဟူသောအဓိပ္ပာယ်ကိုသိစေသည်ဘာတောင်းနနာတော်ဟိဘာဝတ္ထတောင်းနနာပြီးတော့နံပါတ်ของ비바이နံပါတ်10ဝဲကြာဤတဝဲကြာလုံးကိုတပည့်တော်တို့ဘာနာတိပါဒတုံးကဝရကစေတနာစသဖြင့်ဒီလိုသွားအဘိဓါတုံးကလောဘဗျာပါဒကြတော့ဗါတဲ့တော့ဟိဒေါသယခုမိစ္ဆာဒိဋ္ဌိကြတော့ဒီဝဲကြာကြီးမှာကြိုက်တဲ့နေရာကောက်မေးเนาะတပည့်တော်တို့ဘာပဲဖြစ်သွားမလို့ဟိမိစ္ဆာဒိဋ္ဌိဒိဋ္ဌိပဲကောက်မှာဗောနောသို့တော်လေဒီထဲမှာတခုထူးသွားတာကတော့ပါဠိသားဝဲကြတဲ့ကတံဖပလာပပါလာတယ်မလားဟိ။နော်တံဖပလာပမှာဟိုမှာတပည့်တော်တို့စကားကိုမကောင်းနဲ့ဘာကိုကောက်ရမယ်လို့သင်ခဲ့တော့ဟိ။မူလဘုရားစေရနာဒါလေးတစ်ချက်တံဖပလာပအရာကောက်ခဲ့ပါဆိုရင်ဆောင်းမကမ်းမမသိဟုတ်ပါလား။အကျိုးမရှိသောစကားပြင်ရှင်းသောစကားဆိုပြီးတော့စကားသွားကြီးတော့မရဘူးနော်။ဒီမှာဘာကောက်ရမှာတော့စေရနာစေရနာကလည်းပဲတပည့်တော်တို့လောဘဒေါသကြောင့်ဖြစ်တဲ့ဘာပဲဖြစ်ရမှာတော့စေရနာအဲ့ဒါလေးဒီနော်တို့ရှိတော့တာမကောက်ခဲ့ဘူးကောနော်အဲ့ဒါမှသူ့ဟိုမှာမှားထားတယ်မလားဟိစကားလည်းဖြစ်နိုင်တယ်မူလဘုရားစေရနာလည်းဖြစ်နိုင်တယ်သို့တော်လေဒီနေရာမှာတော့ဘာကိုကောက်မလို့ဟိမူလဘုရားစေရနာနော်အဲ့ဒါလေးတစ်ချက်အဲ့ဒါလေးတစ်ချက်နောက်တစ်ခါကျတော့ဟိုကောင်းလေးရှိတယ်နတ်တိဒိဏံဒိဏံဘယ်လိုအနဲ့ထွက်တော့ဟိဟင်နိဒိယပေးဘူးတင်ဟဲ့နတ်တိဒိဏံဒီအာရိတံနတ်တိဒိဏံအစရှိတော်ဒီတော့မိစ္ဆာဒိဋ္ဌိရဲ့ယူတဲ့ဆယ်ချက်ပေါ့ဒိဏပေးလူအပ်သောဒါနစေတနာသည်တဏိဒါနစေတနာဤကောင်းချိုးသည်နတ်တိပါလေတော့မရှိနတ်တို့အဲ့ဒါဒီတစ်ချက်ကြည့်ရအောင်ခါခွေးခါခွေးဒိဏအယဒိဏအယဒါနစေတနာတဏိဒါနစေရနာဤကောင်းချိုးကောင်းဒါကြတော့တပြည့်တော့ဝကြနဲ့ဘာမှမဆိုင်တော့ဘူးเนาะဝကြနဲ့ဗါတယ်တော့ဘာမှမဆိုင်တော့ဘူးဒိဏအရာပဲကောက်တာပဲမိစ္ဆာယူရှိတဲ့ပုဂ္ဂိုလ်ကတော့ဒါနရဲ့ကောင်းချိုးဒါနစေရနာသည်နတ်တိဗါတယ်တော့မရှိဒါကသူကဘာလို့လဲယူတာတပြည့်တော့ကအဲ့ဒါကိုလိုချင်တာမဟုတ်ဘာအရာလေးပဲကောက်လိုက်တာတော့ဒိဏအရာเนาะဟုတ်လားဒိဏအရာဆိုရင်ဘယ်နှချက်ကောင်းလဲနှစ်ချက်ဒိဏကဘာလဲတော့ဟိပေးလူကတော့စေရနာနောက်တစ်ခါကျတော့ထိုစေရနာဤဒါနစေရနာဤဘာလဲတော့ကောင်းကျိုးအဲ့ဒါအဲ့လိုပြောတယ်အဲ့တော့တပည့်တော်ဆိုလိုတာကဟိုးတော့ကတို့ဒါနတို့တော့ဆိုရင်တပည့်တော်နှစ်မျိုးောက်တယ်လေဒါနတော့ကလူွယ်လို့ဆိုတဲ့ဓာတ္တပဝိထုเนาะလူွယ်လို့ဆိုတဲ့ဘာလဲတော့ဓာတ္တပဝိထုရဲ့နောက်တစ်ခါကျတော့လူချောင်းလို့ဆိုတဲ့ဘာလဲတော့ဒါနစေတနာအဲ့လိုကောက်တာနော်မတူဘူးဒီပြင်နေရာလေးမှာဆိုရင်ဒိဏံပေးသူကတော့ဒါနစေတနာသည်ဝါဒိဏံပေးသူကတော့လူွယ်ဝတ္ထုသည်လို့တော့မင်းတို့ကြားဘူးပါလေစေတနာဒါနနဲ့ဝတ္ထုဒါနနော်ဘာဒါနနဲ့ဘာဒါနစေတနာဒါနနဲ့ဝတ္ထုဒါနစေနာဒါနဆိုတာလူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ွားတဲ့စေတနာလူွယ်ဝတ္ထုကိုကြတော့ဘာလို့ခေါ်တော့ဟဲ့
ဝိတုဒါနနော်လူဝဲဝိတုကိုကြတော့ဘာလဲတော့ဝိတုဒါနလူတဲ့ပုဂ္ဂိုလ်ရဲ့ဒါနမှာဖြစ်တဲ့စေရနာကိုကြတော့ဘာဒါနတော့စေရနာဒါနဒီနေရာမှာအဲ့ဒါကိုမကောက်ရဘူးသူကဒါနရဲ့စေရနာလည်းမရှိဘူးအဲ့ဒါဘာလဲမရှိတော့ဒါနရဲ့ကောင်းကျိုးလည်းဘာလဲတော့မရှိဘူးအဲ့ဒါမရှိတာဆိုလို့ဒီနေ့ကျတော့ဒီလိုကောက်ရရင်းတိဒါသနထရင်းတိဒါသနထဘာကြောင့်ထူတော့ပေါ့နော်ဘာကြောင့်ထူကြတော့ပေါ့ဒီလိုလေးသွားအဲ့တော့ကံကံရဲ့အကျိုးကိုယုံကြည်တော့သရတရားသည်ဒီပက္ခကံကံရဲ့အကျိုးကိုယုံကြည်တော့ကံကံရဲ့အကျိုးကိုယုံကြည်တော့သရတရားသည်ဒီပက္ခဒီပကခလူရန်ခြင်းဖြင့်နှစ်လိုဝမ်းမြောက်ခြင်းလူရန်ခြင်းဖြင့်နှစ်လိုဝမ်းမြောက်ခြင်းလူကံပုဂ္ဂိုလ်တို့၌လူဝဲဝတ္ထုရရှိခြင်းလူဝဲဝတ္ထုရရှိခြင်းအကျိုးသည်ပကာသနထအကျိုးသည်ပကာသနထယောနိသောမနတိကာရစာသောမူလအကြောင်းတို့သည်ဝိဘာဝထယောနိသောမနတိကာရစာသောမူလအကြောင်းတို့သည်ဝိဘာဝထယောနိသောမနတိကာရသာသောမူလအကြောင်းတို့သည်ဝိပါဝထ။မတို့ကြားဘူးပါလေ။ဘာဒါနတော်ဘောကပါဟုတ်လား။လူရင်ပါဖြစ်တော့မင်း။လူရင်ချမ်းသာတယ်ဘယ်သူချမ်းသာတာလဲ။ရားတဲ့ကောင်ဖော့သွားတော့ဟုတ်လား။ဒါနဲ့ဒါနတော်ဘောကပါဟုတ်လား။စီဝါဥစ္စာပြည့်စုံခြင်းစီဝါဥစ္စာပြည့်စုံခြင်းနတ်ပြည်တို့ရောက်ရခြင်းရောက်တယ်မလားဟဲ့ဒါနံတက္ကတသောပါဏဟုတ်လားဒါနကဘာတဲ့တော့မင်းနတ်ပြည်ယောက်ျောင်းဘာတဲ့တော့ဇောင်းနန်းတပွဲနဲ့အဲ့ဒါလည်းမင်းစဉ်းစားကြည့်ရင်ဘုန်းကြီးတွေမြောက်ဖို့ခရတယ်နော်ဟုတ်လားဒါနဒီဘယ်ရောက်တဲ့အလားကြောင့်နတ်ပြည်ရောက်ဖို့ရတဲ့ဇောင်းနန်းတပွဲဖြစ်တယ်ဆိုတော့ဒါကမှရဲ့လူတွေကွာနော်မင်းတို့ကတော့ဘုန်းကြီးကဘာဖြစ်တော့ယူရဲကွာနော်ဟဲ့ဟဲ့ဒါဘုန်းကြီးကမြောက်တာဟိုနေ့ကဟိုနေ့ကကထေဟမ်ကထေမဟုတ်ပါတရားဝတိလာပင်ဒီဘက်ကမယံကုန်လားလှိုင်လားမသိအခုရောဒီရောပြောရင်းနဲ့အဲ့ဒီကထိန်ရဲ့ကောင်းကျိုးတွေရောက်ပါတော့ဘာလို့ဆိုအဲ့ဒီတရားကြီးကဆိုကြတယ်သူကနိဗ္ဗာန်တော်ကြီးတို့ဒီကထိန်ထူရန်ထားတဲ့ပုဂ္ဂိုလ်ကြီးရဲ့အစိတ်ကိုစားအောင်တော့တယ်အစိတ်ကပါတယ်တော့မဖြစ်ဘူးပေါ့နော်ခန္ဓာကိုယ်ရဲ့ရောက်တိုင်းအဲ့ဒါခင်ဗျားစားကြည့်ပါလားလို့ပြောနော်အဲ့ဒါတို့တော့တို့တော့လေနောက်ခွဲတော့မှာမပြောဥစ္စာအစာစိတ်ကင်းဘူးနော်တို့သူ့ဟာတွေတော်တော်ရှိတယ်ကွာငင်္ဂါလေးကဒီတို့လည်းနိဗ္ဗာန်တော်တွေလမ်းထိပ်မှာဩနေအဲ့ဒါကထိန်တိုင်းကတာကြီးကမှတို့ဒီကအစိတ်ကိုစားအောင်တော့ကွာအစိတ်မဖြစ်ဘူးပေါ့နော်အဲ့မဲ့စကြည့်ကိုကောင်းနေကြတော့နိဗ္ဗာန်တော်တွေအဲ့ဒါဟိုပြောကြည့်ပြောရင်းနဲ့အဲ့ဒါတို့တော်တို့နိဗ္ဗာန်တော်တွေမားတာခင်နေဗျာနဲ့ဘာဖြစ်လို့တော့ဥစ္စာတို့တော်ကမထူးချင်းတူချင်းအောင်မိုးလင်းနေရမိုးမလင်းနေနေရပေါ်လိုက်တဲ့ခါကျတော့အဲ့ဒီမှာတချို့ကမလို့ခေါမလို့ထင်းကုန်တာပေါ့နော်တကယ်တော့ဒီနှစ်ပိုင်းမှာဟောရတဲ့တထိန်ရဲ့အကျိုး၅ပါးကိုဖရာမဟုတ်ဘူးတကယ်တော့ဒီလိုပြောတာဖရာမဟုတ်ဘူးတန်ကြီးဒိဏ္ဍမှာဗလားကထိန်ဒီတန်ကလူရတဲ့အတွက်ကြောင့်အကျိုးများစွာရတယ်ဒါပြီးပြီသို့တော်လည်းပဲရှေ့စော်ကြီးတွေကဒီလိုလင်္ကာတွေနဲ့တန်ကားတွေရတဲ့အကျိုး၅မျိုးအတိုင်းပဲဒကာဓမ္မတွေလည်းရနိုင်တယ်ဆိုတာမျိုးဥပမာတန်ကားကိုဆွန့်ထူတတ်တဲ့အတွက်အကျိုးတွေကရပြီးသားပဲတန်ကြီးဒိဏ္ဍမှာဗလားသို့တော်လည်းဆွန့်အကျိုး၅မျိုးတို့ရေအကျိုး၁၀မျိုးတို့ဆိုတော့ဒါလှူဒါန်းတဲ့ကုသိုလ်တွေလက်တလုံးပါပေါ့နော်တရားတရားပေါ့ဒီလိုပေါ့နော်အဲ့တော့တဏှာမှာတန်ငေရိဏမှာဖလန်လိုလဲဆိုထားတယ်အဲနောက်တစ်ခါကျတော့တန်ငါကိုဆုံးကတ်တော့အကျိုး၅မျိုးပဲရတယ်ဆိုရင်ရှေးတကားနောက်ဆုံးတာပါလေတော့မညီတော့ငရေရာမျိုးလေးတွေပေါ့နော်ဒါကတော့မြတ်စွာဘုရားဝိသေသအကျိုးလေးတွေပြောတာပေါ့နော်ပြင်ပြီးနောက်ပြရပါ
ီတဲ့ဥစ္စာပေါ်များခြင်း၊နတ်ပြည်တို့ရောက်ရခြင်းစသောအကျိုးဆက်ဆက်သည့်အနုဘာဝ။အဲ့ဒါကတော့တပည့်တော်ရေးတဲ့အတိုင်းရေးဖို့ရလို့မဟုတ်ဘူးဖြစ်လား။တရားကိုကောက်ပြီးတော့ကိုယ့်ဘာကိုစီလျော့အောင်ဗာရေးရရမှာတော့အကြောင်းနှစ်ချက်အကျိုးဘယ်နှစ်ချက်တော့နှစ်ချက်နော်အဲ့ဒါလေးရေးထားရအောင်ပြီးရောနံပါတ်30ဒီဝကြထဲမှာကြတော့နံပါတ်30ဒီကရှိဘူးဖြစ်နေနော်ရှိဘူးမဖြစ်ဖြစ်နေဟမ်ပါမိစ္ဆာမှားယွင်းစွာဘယ်လိုပြောတော့လဲမှားတော့အဖြစ်နေချွေရင်ဖောက်ပြန်မမှန်အမှားအဖြစ်ပတ္တိပါတဲ့တော့ဟဲ့မြင်တတ်ဤပတ္တိကတော့ဘာမှမခဲ့ဘူးလေမြင်တတ်ဤဆိုတော့ဒီနေရာမှာဘာကောက်မလို့ဟဲ့မိတ္တာဒိဋ္ဌိကောက်ရုံပဲပါတတိမြင်တတ်ပြီဆိုပြီးတော့သက္ကုဝိညာဉ်သွားကောက်လို့ရပါမယ်မရဘူးဘာပဲကောက်ရအောင်လဲမိတ္တာဒိဋ္ဌိဒါပဲသို့တော်လည်းဝိညာဉ်ထဲမှာဘာပုတ်မပါဘူးတော့နေစက်ဆရာပုတ်မပါတဲ့တော့မပါဘူးတဏ္မာယွင်းမြင်တယ်ဆိုတာမြင်တာကိုပဲအထုပြုတာမဟုတ်လားနော်မိတ္တာဒီကမိတ္တာရဲ့နေရာမှာတဏ္မာဝင်သွားလို့ရှိရင်ဒိဋ္ဌိနေရာမှာဘယ်သူဝင်သွားမလို့ပညာနော်လေးပဲဝင်သွားမှာနော်အဲ့ဒီဟာလေးပဲပြန်ရေးရအောင်ဟင်နော်ခုနနတ္ထိဒိဏ္ဏလေးပဲရေးကြည့်ရအောင်နော်ဒိဏ္ဍာနစိတ္တာဒီဝါဒနာဤကောင်းကျိုးသည်နတ္ထိပါတဲ့တော်မူမရှိအဲ့ဒီနတ္ထိမရှိကြတော့ဘာကိုကောက်သွားမလို့ဒိဋ္ဌိကိုကောက်မယ်မဟုတ်လားဒီတပည့်တော်မရှိလို့ယူဆတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တယ်ပါတဲ့တော်ဒိဋ္ဌိတပည့်တော်ဗုဒ္ဓဘာသာဖရာရဲ့ဒေသနာတော်ရတော့ဌာနရဲ့ကောင်းကျိုးသည်ရှိကိုပါတဲ့တော်ရှိတယ်ဒါကြောင့်ရှင်အားတို့တပည့်တော်လှူကြတယ်လှူခံကြတယ်သူကတော့နတ္ထိပါတဲ့တော်မရှိဘူးဆိုတော့မရှိဘူးလို့ဌာနရဲ့ကောင်းကျိုးမရှိဘူးလို့อยู่ในปกปู่เนี่ยตันนามาဖြစ်တယ်ဘာလို့ကောက်တော့ဟဲ့ဒိဋ္ဌိเนาะဒီလိုဆိုရင်တို့ဘာမျိုးပြန်လို့ရအောင်အာရမဏမျိုးပေါ့เนาะယေဒိဏအယဒါနစေတနာတဏီဒါနဤကောင်းချိုးဒါနစေတနာတဏီဒါနဤကောင်းချိုးအာယုံပစ္စည်းတရားသည်အာယုံပစ္စည်းတရားသည်နတ္ထိအယနတ္ထိအယနတ္ထိအယမရှိဟုယူဆသောပုဂ္ဂိုလ်အယူရှိသောပုဂ္ဂိုလ်တဏ္ဏမရှိဟုအယူရှိသောပုဂ္ဂိုလ်တဏ္ဏစေရဏာနှင့်ရှင်သောဒိဋ္ဌိပစ္စုပန်တရားအားစေရဏာနှင့်ရှင်သောဒိဋ္ဌိပစ္စုပန်တရားအားအာရမဏပစ္စယတတ္တိဖြင့်ယေစုပြုပါသည်အာရမဏပစ္စယတတ္တိဖြင့်ယေစုပြုပါသည်အဲ့ဒီမှာကြတော့ယုတ်တရားတွေမပါတော့ဘူးလေတပည့်တော်တို့စေရနာရဲ့စေရနာရဲ့အကျိုးလို့ဆိုတဲ့ဝိပယ်ရဲ့နံတရားတွေဒီတဲ့ဖြစ်တဲ့အတွက်ကြောင့်ပုရိသတာအဋ္ဌိအာဝိကတရေးလို့မရဘူးလေဘာတပစ္စည်းပဲရေးရမှာတော့အာရမဏတပစ္စည်းသာနော်ပြိုင်နိုင်သောပစ္စယတတ္တိမရှိအာရမဏတပစ္စည်းသာပြိုင်နိုင်သောပစ္စယတတ္တိမရှိအာရမဏတပစ္စည်းသာသောပေါက်လားဟိနော်ယုတ်တရားတွေပါလာရင်တော့ပုရိသတာအဋ္ဌိအာဝိကတသွားမယ်နော်ဒီမှာတော့ယုတ်တရားမပါတဲ့အတွက်ကြောင့်ဘာတစ်ခုပဲယူမတော့ဟိအေးပြိုင်နိုင်သောပစ္စယတတ္တိပါတဲ့တော့မရှိဘာတပစ္စည်းသာတော့အာရမဏတပစ္စည်းသာအဲ့လိုသယုတ်ထုတ်လို့မရရင်မရှိကိုရှိကကြီးဟိပြန်ပြီးရောဘာကြံနေတော့ဟိကျန်တော့နော်ဒီမှာတော့တပည့်တော်တို့ဒီမိစ္ဆာဒိဋ္ဌိတို့ဒိဋ္ဌိတို့ရဲ့ဗာမေးလို့ရတော့ဟိနံပါတ်6လက္ခဏာဒီစရုပ်ကတပည့်တော်တို့ကလည်းမိစ္ဆာဒိဋ္ဌိမေးတယ်တပည့်တော်တို့ဒီဝါကြလေးနဲ့အောင်းလာခဲ့တယ်နော်ပြီးသားရောကျော်လိုက်ကြတော့ဟိစာမျက်နှာဟိုဘက်က145ကာကြီးကုသလကမ္မပဌာကထာတွေ့လားဟဲ့အကုသလကမ္မပဌာမကကြော်လိုက်ကြတော့ကာကြီးပါဏာတိပါဒာတိဟိခာဂွေတတ္ထခာဂွေတတ္ထဂငယ်ပါဏာတိပါဒာတိဟိကံငယ်ပါဏာတိပါဒာတိဟိ
ကာကြီးရှာပါဏာတိပါဒံရှာပါဏာတိပါဒံပိယာလသမုတ်စေရဝိရတိတိသမုတ်စေရဝိရတိတိအောင်နေဆိုဟဲ့နေတရားဘာနာဓမ္မကဘာဝနာတိဘာနာတိဘာနာတိဘာနာသာတိတိတို့မှာဝိရဝိရသောသာရှင်ဝိရတိယောဝိရတိယောသာရှင်ယောဖြစ်သောအခြေအနေကုဏဘာတော်တရားတို့၎င်းအတ္တဘိကာအာပြာပါဒသမာဓိတိယောသာနာဘိကာအာပြာပါဒသမာဓိတိတို့၎င်းဤတိတို့ဤဝေဒနာဤတေဝါတို့တိကုဏဓမ္မပသကုသလကမ္မပဒနာမှာကုသလကမ္မပဒတရားတို့မိကုန်၏အဲ့တော့တပည့်တော်တို့ပါဏာတိပါဒတိဟိပါဏာတိပါဒစသည်တို့မှာဝိရတိယောရှောင်ခြင်းသောဝိရတိယောပါဏာတိပါဒစသည်သောဒုစရိုက်တို့မှာဝိရတိယောရှောင်ခြင်းခြင်းတို့၎င်းနော်ရှောင်ခြင်းခြင်းတို့၎င်းတပည့်တော်အရှင်ဖျားတို့ကိုရှော့ပြောထားတယ်လေဣတိမာဆက်ရင်ဘာဖြုတ်ရမှာတော့ဟိဝိပဿနာဖြုတ်မှာမဟုတ်လားအဲ့တော့ပါဏာတိပါဒစသည်မှာရှောင်ခြင်းကြောင့်ဆိုတော့ပါဏာတိပါဒကာယဒုစရိုက်၃ပါးမှာရှောင်ခြင်းတာကဝိရတိဘယ်နှပါတော့၃ပါးနော်ဝစီဒုစရိုက်စသည်မှာရှောင်ကျင်တာကတပည့်တော်ဝိရတိဘယ်နှပါတော့၄ပါးပေါင်းလိုက်တော့ဘယ်နှပါ9ပါးအနဘိဓာအပြာပါဒသမာဓိဋ္ဌိ3ပါးထည့်လိုက်တော့ဘယ်နှပါ10ပါးအဲ့ဒါကိုဘာလို့ခေါ်တော့ဟင်တသကုသလကမ္မပဋ္ဌာန်သောပေါက်လာဟင်ဒါကြောင့်ပါဏာတိပါဒတိပါဏာတိပါဒစသည်တို့မှာဝိရတိရောရှောင်ကျင်ကြောင်းဖြစ်သောဝိရတိ9ပါးတို့၎င်းဆိုပို့ကောင်းတယ်နော်ရှောင်ကျင်ကြောင်းဖြစ်သောဘာလဲတော့ဟင်ဝိရတိ9ပါးတို့၎င်းအနာဘိဒာအပြာပါဒသမာဓိတိယောသာအနာဘိဒာအပြာပါဒသမာဓိတိတို့၎င်းဤတိဤတို့ဤမေတ္တာဤ၆ပါးတို့သည်ကုသလကမ္မပဋ္ဌာနာမှာကုသလကမ္မပဋ္ဌာတို့ပါတယ်တော့မိကုန်ဤဝိရတိတယုတ်ဆိုရင်ကာယဒုစရိုက်၃ပါးရဲ့ဝိသီဒုစရိုက်၄ပါးမှာရှောင်ကျင်တဲ့ဝိရတိကဘယ်နှပါး9ပါးနာရပြန်ဆိုတတ်ထားထိုး၁၀ပါးတို့တွင်တတ်ထားသောဘာနာတိပါဒဘာနာတိပါဒတိဘာနာဝိရတိယောသာရှိသောဘာနာဘာနာတိပါဒတိယောဘာနာတိပါဒသာရှိသည်တို့သည်ဥဒ္ဒဒာယေဝသဝတိတော်လက်ရှိကုန်ဤတာလျင်ဝတိဖြစ်ကုန်၏ဧဒါယဓမ္မသာတိယာဤတရားသဘောဖြင့်တန်တမကိနောဒုတိယနေ့ဖြင့်သုံးတော်ပုဂ္ဂိုလ်တို့သည်ဘာနာတိပါဒတိဘာနာတိပါဒသာရှိသည်တို့မှဟူသမန်သည့်ကြောင့်ရင်တတ်ကုန်၏ဝါတနီဤတိရဓမ္မတို့သောနာဓမ္မသာတိဒုတိယသဘောသည်ဝိရတိဝိရတိမိဝါတိကယာဓမ္မသာတိတိရသဘောတိတယံမိပိတိဝိရမတိရှောင်ကျင်တတ်၏ဣတိရဓမ္မတို့ယောဂာဓမ္မသာတိဒုတိယသဘောတိဝိရတိဝိရတိနိဝါတနိကယာဓမ္မသာတိဒုတိယသဘောတိဝိရမဏမထမေဝရှောင်ကျင်ခြင်းကြာလေဟောတိပိဣတိရဓမ္မတို့ယောဂာဓမ္မသာတိဒုတိယသဘောတိဝိရတိဝိရတိနိပါဏာတိပါဏဝိရမဏကပါဏာတိပါဒပါဏာတိပါဒမှာဝိရမဏတ္တံရှောင်ကျင်သောပုဂ္ဂိုလ်အားလားဘိဇုသပါဏာတိပါဏာတိပါဒဝိရမဏသာယာတတတ္တမင်္ဂမင်းပြေးရမှာဗျာခိုးကောင်ကြမှာယာရှိကြမှာဒီတော့ဘာခံထားတယ်အာကာရခံတယ်နော်နော်ဘာသာတိကမှာပြေးရမယ်ဗျာဒါလေးပြေးရမှာပြေးမှမှန်တယ်ပါဏာတိပါဒနော်အဲတော့တော့မရအောင်နော်ပါဏာတိပါဒနော်မပြေးဘူးဗျာဟုတ်တယ်ဗျာနော်သူမှားတာနော်ကဲဆိုကြည့်ပါဏာတိပါဒဝိရမဏတ္တပါဏာတိပါဒဝိရမဏန္တာတတမေတမေပါဏာတိပါဒအာရတိဝိရတိဟိအာရတိဝိရတိဟူ၍ဧဝံဤသောဟောရဏဟောတော်မူအပ်သောကုသလစေတသံမယုတ်ဟုတ်တာဟောတော်မူအပ်သောဟုတ်တာဟောတော်မူအပ်သောကုသလစေတသံမယုတ်သာကုသိုလ်သိနေရှင်သောယာဝိရတိအကျဝိရတိဒီဟောတိဖြစ်ဟိတာဝိရတိသောဝိရတိဒီဘဗေရသာဝိရတိသောဝိရတိဒီသမ္ပဒဝိရတိသမ္ပဒဝိရတိ၎င်းသမာဒနာဝိရတိသမာဒနာဝိရတိ၎င်းသမုဒိရဝိရတိသမုဒိရဝိရတိ၎င်းဤဤသို့ပါဝိရတော်ဗျာဖြင့်ဒီသို့သောသုံးပါးဖြစ်သည်ဟောတိဖြစ်၏တိဝိတော်ဖြစ်မှာနော်တိဝိတာပေါ့တိဝိတာသုံးပါးဖြစ်သည်ဟောတိဖြစ်ပါလေအဲ့ဒီလေဟုတ်ပါလားအဲ့တော့ဒီပြည်တော်နံပါတ်၁အနေနဲ့မေးမယ်ဆိုရင်ရှင်ပြားတို့ဂါငယ်ဝဲကြလေးတစ်ချက်မေးလို့ရမယ်ဗျဂါငယ်ဝဲကြမှာကတ္တာလေးထည့်သွားတာတွေ့တယ်ဟိဝိရမန်တိရဲ့ကတ္တာလေးထည့်သွားတာတွေ့တယ်ဗျာတွေ့လားဝိရမန်တိရဲ့ကတ္တာလေးထည့်သွားတာတွေ့တယ်ဟိနော်ဧတာယဓမ္မသာတိယာဤတရားသဘောဖြင့်နောက်ဘလို့ရတန်သမင်ခိနောကတ္တာထည့်တယ်မလားဝိရမန်တိရဲ့ကတ္တာတန်သမင်ခိနောထိုဘာနဲ့ပြည့်စုံတော့ဟိထိုတရားနဲ့ပြည့်စုံဖို့သောပုဂ္ဂိုလ်တို့သည်ဘာဏတိပါဒတိဘာဏတိပါဒသာရှိသူတို့မှဝိရမန်တိရှောင်ကျင်ကြကုန်၏သာဓမ္မသာတိထိုတရားသဘောသည်ဝိရတိပါမိတော်ဟိဝိရတိမိနော်အဲ့တော့နံပါတ်1ရေးဟိဂါငယ်ဝဲကြ
วิรมันติอิกัตตังกัตตานรกาจารกกาจีวัจจังดับนาสวยเข้าไรนะปาราดิกามาเนนิพพยามาเปียวยานะอำนาจก็တော့นิพพยาไปเองเนี่ยไปรู้တော့อย่าบาดเข้าล่ะปาราดิบาดาปาราดิบาดามาวิรมันตะตาช่างเจนดอปุคคูอาตะตะมัยตะมยีโทคา၌ปาราดิบาดาปาราดิบาดามาอารติช่างเจนอิเวสวาช่างเจนอิวิรติกิ้นเวช่างเจนอิอิติเอวันอีโตหุตตาสุวาโตกุฑละตัมยุตตากุโตเนศีนโตตาวิรติโทวิรติติยาวิรติอิญวิรติติอัตถิสิตาวิรติโทวิรติติตัมปัตตวิรติตัมปัตตวิรติละกังตมารณวิรติตมารณวิรติละกังตมุขเสราวิรติตมุขเสราวิรติละกังอิติอิโตปะเวระดอพยาภิญติวิฑา3บาพยาชีติหอติภิเอริมาเลยเวตะเบ้รอตัมปัตตวิรติตัมปัตตวิรติละกังเนาะดิโลตวาระโหติละกังโลไปยินบาผิดซะมาเลยနောက်မှာဘာစပုတ်ရှိနေလို့တော့အီဒီစပုတ်ရှိနေတယ်နောက်တစ်ချက်ကြတော့အဲ့ဒီမှာလဲတပြေတော့တော့ကတော့တမ္ပတဝိရတိတမ္ပတဝိရတိ၎င်းဆိုတော့မင်းတို့ငါတို့ငယ်တုန်းကသိတဲ့အတိုင်းပဲတမ္ပတဝိရတိဆိုတော့ရောက်လာတော့ဝိထုကိုတမ္ပတဆိုတာဘာလဲတော့ဟင်ရောက်လာတော့ဝိထုကိုဝိရတိဘာလဲတော့ရှောင်းတာဆိုကြပါစို့တပြေတော့တော့ဒီပိုရွေးအရှင်လေးကကိုယ့်လက်ပေါ်မှာလာကြိုက်နေတယ်ဗျမ်းနဲ့ရိုက်လိုက်ရင်ရတာပဲဟုတ်ပါလားတို့တော်လည်းပဲအဲ့လိုရောက်လာတဲ့လွန်ကျူးရမယ့်ဝိထုကိုဒီလိုဗျံနဲ့မရိုက်ဖဲနဲ့ဒီလိုလေလေးနဲ့မှုတ်လိုက်တော့ရှင်ကိုမတက်လိုက်ဘူးအဲ့လိုရှောင်တာကိုဘာလို့ခေါ်တော့တမ္ပတဝိရတိဟိုယူလိုက်မယ်ဆိုရင်ယူလို့ရတာပဲဘယ်သူမှမသိဘူးတို့တော်လည်းပဲသမယပစ္စည်းပဲလေအဲ့လိုရောက်လာတဲ့ဝိထုကိုရှောင်တာကိုဘာလို့ခေါ်တော့တမ္ပတဝိရတိသမဒါနဝိရတိကြတော့ဥပုသေတွေဥပုဆောင်ထားတာလေသမဒါနကစောက်တည်တဲ့စောက်တည်ထားတဲ့အတွက်ကြောင့်ဘာလို့တော့ရှောင်တာဟုတ်ကဲ့လားအဲဒီငါကလေးသီလာကြီးနဲ့သူ့အသက်သတ်လို့မကောင်းပါဘူးညသာစားလို့ပါတယ်တော့မကောင်းပါဘူးအဲ့လိုရှောင်တာကိုတော့ဘာလို့ခေါ်တော့ဟိသမထာနာဝိရတိဥပုသေတွေဘာဆောက်တည်ထားလို့တော့သီလဆောက်တည်ထားတဲ့အတွက်ကြောင့်ရှောင်ဖို့ဘာလို့ရမလဲရှောင်ခြင်းရမယ်နောက်တစ်ခါကျတော့သမုတ်ခြေရာဝိရတိကတော့မောင်လို့သိတယ်ဟိမက်ညံနဲ့တက်ဖြတ်လိုက်တဲ့ဝိရတိဟုတ်ကဲ့လားဒီဒီလိုတော့သူ့အသက်သတ်ခြင်းကိုသောတာပတ္တိမက်ကပယ်တတ်ပြီးဖြစ်တဲ့အတွက်ကြောင့်ဒါကြောင့်မို့သမုတ်ခြေရာဝိရတိမလေးပါဖြင့်ပင်တအပ်ပြီးတော့ဗာရတော်ဝိရတိမလေးပါသောတာပန်တက္ကရကအနာဂံအရိယဖြစ်သွားပြီဆိုရဲလို့ရှိရင်သူများအတက်တက်ကိုဗာရတော်ဟိမတက်တော့အဲ့ဒါမျိုးကြတော့ဗာဝိရတိလို့ခေါ်တော့သမုတ်သေးတာဝိရတိဗာနဲ့ပယ်တက်ပြီးတော့အရိယမက်နဲ့ပယ်တက်ပြီးတဲ့အတွက်ကြောင့်သူတို့ဒီဝိရတိဗာလို့တော်ဟိရှောင်ကျင်နေတော့အဲ့ဒါလေးတစ်ချက်ဘဝုဒ္ဒတာဖြစ်မှာကဲတယ်လို့ဆိုတော့ကြအောင်ဆို